ဒီနေ့မှာကျွန်တော်တက်ရောက်နေတဲ့ပွဲလေးကတော့ ABC ဒါ new product လေးဖြစ်တယ် smooth ပေါ့နော်အဲ smooth အတိုင်းပဲပြည်သက်ကြီးလဲ smooth လေးလိုက်တောင်းရင်းနဲ့ကျွန်တော်တို့ကောင်းတဲ့ vibe လေးတွေဖန်တီးလိုက်ကြရအောင်ညီမအဒီကချောကလေးရတာကြိုက်တယ်ဒီကတော့ main ကလေးအတွက်ဆိုပို့ပြီးတော့စင်မြေမလို့နေနေပေါ့နော်ဟိုဒီချောကလေးရတာလေးနဲ့အကုံကလည်းစစ်ပါဆက်မဲ့ပါတဲ့အတွက်အရန်အောင်တောက်လို့ကောင်းပါတယ်တောက်ပြီးွားရေချောကလေးနဲ့တင်းတင်းလေးနဲ့အဲ့လိုအကုံကလည်း 6% ပဲပါတယ်ဆိုတော့မိုက်တယ်တော်ပြီးไว้တော်ပြီးไว้ရတာကောင်းတယ်တော်တော်ကောင်းတယ်အဲ့လိုအစ်စ်ဖြစ်တယ်ပေါ့နော်ဟိုကကျွန်တော်တို့ဒီ smooth လည်းဖြစ်တယ်ပြီးတော့ chocolate နဲ့တင်းတင်းလေးနဲ့ဆိုတော့ဟိုတောက်ရတာပို့ပြီးတော့မိုက်တယ်ဟုတ်You might only can't go missing love tonight